လက်ရှိဆိုရဟာလာမယ့်2025ခုနှစ်မှာတက်တန်းကုံဆုံးမှာဖြစ်ပြီးအစိုးရအသစ်ပြန်လည်ဖွဲ့စည်းဖို့တက်တန်းတွေရွေးကောက်ပွဲကို2025ခုနှစ်မှာပြုလုပ်ဖို့ရှိနေတဲ့အချိန်ကြန့်ရှိနေတဲ့တစ်နှစ်ကျော်ကာလအတွင်းမှာဒုတိယကြိမ်ကြပြရွေးကောက်ပွဲတစ်ခုပြုလုပ်ဖို့စီစဉ်နေပြီး2024ခုနှစ်မကုန်မီမှာပြုလုပ်သွားဖို့ရှိတယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်အေးကမလ
ပြည်သူလူထုအတွက်ပြုလုပ်မယ့်ရက်ကိုအနည်းဆုံး3လကျော်တင်အကြောင်းကြားပေးမယ်လို့ဦးတင်အေးကဆက်လက်ပြောပါတယ်။လက်ရှိကာလမှာပြည်သူလူထုအတွင်း17နေရအမျိုးသားလူထုအတွင်း6နေရနဲ့တိုင်းဒေသကြီးနယ်ပြည်နယ်လူထုတွေမှာ12နေရာလေးလက်နေရဖြစ်ပါတယ်။ အဲ့ဒီအတွက်ရွေးကောက်ပွဲပြင်ဆင်မှုမဲဆွယ်စည်းရုံးနိုင်မှုအတွက်အချိန်သုံးလလောက်လိုလာကြောင်းနောက်သုံးလဟာမိုးရင်းကာလဖြစ်တဲ့အတွက်ရာသီဥတုတာယာချိန်မှသာကြားပြတ်ရွေးကောက်ပွဲကျင်းပဖို့ရည်ရွယ်ထားတယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်ရေကဆိုပါတယ်။ လာမယ့်2019ခုနှစ်မှာကျင်းပတဲ့ရွေးကောက်ပွဲကို2019ခုနှစ်နိုဝင်ဘာလနဲ့ဒီဇင်ဘာလပိုင်းတွေမှာပြုလုပ်ဖို့ရထားတာကြောင့်အခုကြားပြတ်ရွေးကောက်ပွဲကိုလည်း2014ခုနှစ်နိုဝင်ဘာလနဲ့ဒီဇင်ဘာလပိုင်းတို့မှာပြုလုပ်သွားမှာဖြစ်တယ်လို့ဦးတင်အေးကဆိုပါတယ်။အဆိုပါဒုတိယကြိမ်ကြားပြတ်ရွေးကောက်ပွဲကျင်းပပါကနိုင်ငံရေးပါတီအများစုဝင်ရောက်ရှင်ပြိုင်ကြမှာဖြစ်ပြီးအင်အားကြီးပါတီနှစ်
ဒီကနေ့2021ခုနှစ်အထွေထွေရွေးကောက်ပွဲအတွက်အားစမှုတစ်ခုလည်းဖြစ်နိုင်တယ်လို့သုံးသပ်ကြပါတယ်။တီးခဲ့2021ခုနှစ်အထွေထွေရွေးကောက်ပွဲကို2021ပြည့်နှစ်နိုဝင်ဘာလ10ရက်နေ့ကပြုလုပ်ခဲ့ပြီးပထမကြိမ်ကြပြရွေးကောက်ပွဲကိုတော့2021ခုနှစ်ဧပြီလ10ရက်နေ့ကကျင်းပခဲ့ပါတယ်။ 2021ခုတွဲပြုလုပ်ခဲ့တဲ့ပထမကြိမ်ကြပြရွေးကောက်ပွဲမှာတော့လက်လက်မဲ 42 နေရာရှိတဲ့အနက် 54 နေရာအတွက်ရွေးကောက်ပွဲပြုလုပ်ခဲ့ပါတယ်။အဲဒီလိုပြုလုပ်ခဲ့ရမှာအမျိုးသားဒီမိုကရေစီဖွဲ့ချုပ်က 43 နေရာပြည်ထောင်စုကြံ့ခိုင်ရေးနယ်ဖွံ့ဖြိုးရေးပါတီက 2 နေရာနဲ့ရှမ်းတိုင်းရင်းသားမြောက်ဒီမိုကရက်တစ်ပါတီက 2 နေရာအနိုင်ရရှိခဲ့ကြပါတယ်။